တို့ရဲ့အဝင်ထွက်သဘောတဘာဝမတူညီတဲ့ပုံစံလေးတွေကိုကျွန်တော်တို့ formula ခက်ခဲမှုမရှိဘဲနဲ့သိရှိနားလည်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်နော်ဒီနေ့ဆက်နွယ်ရာပြောရမယ်ဆိုရင်တော့ကုန်ပစ္စည်းသိုလှောင်မှုနဲ့ပတ်သက်ပြီးတော့အဝင်ထွက်တွေကိုဘယ်လိုသိအောင်လုပ်မလဲပေါ့နော်ပစ္စည်းတစ်ခုထွက်သွားပြီဆိုတာနဲ့ဘယ်လောက်ကျန်တယ်ဆိုတဲ့ဟာကိုတွက်ချက်เสียရမလို့ပဲနဲ့အဝင်ဘဲလန်းအထွက်ဘဲလန်းဒီညီမျှတဲ့အတိုင်းတာဖြစ်နေအောင်ဘယ်လိုသွားမလဲဆိုတဲ့အပိုင်းလေးဒီမှာကျွန်တော်တို့မျှဝေကြည့်အောင်ဒီဘက်မှာမူရင်းဈေးနှုန်းတွေအရေးအတွက်တွေဒီမှာဒီသူ့ရဲ့ရင်းနှီးငွေပေါင်းဒီဘက်မှာဈေးနှုန်းသတ်မှတ်မှုရောင်းရတဲ့အရေးအတွက်ဒီ formula လေးမှာလည်းပဲကျွန်တော်တို့အဝင်ထွက်နဲ့ပတ်သက်ပြီးတော့ဒီစင်းပိတ်တွေသွားကြတဲ့အခါမှာဘယ်လိုသွားရသလဲဆိုတဲ့သင်ခန်းစာလေးကိုဒါမျှဝေပြီးသွားပြီပေါ့နော်မျှဝေပြီးသွားပါပြီနောက်တစ်ခုဒီဘက်မှာကျွန်တော်တို့ဗာလေးရှိတယ်ဆိုတော့အဝင်ထွက်ရောင်းရတဲ့အရေးအတွက်လေးတွေကိုကျွန်တော်တို့ပြီးခဲ့တဲ့ဘက်ကလည်းပဲတလားစာဘယ်လိုစင်းချုပ်မလဲဆိုတဲ့အပိုင်းလေးတွေမှာနှုတ်ထားသတ်မှတ်တယ်ရောင်းရတဲ့အရေးအတွက်ထည့်တာနဲ့နောက်မှာငွေမောက်ဘလောက်ဆိုတဲ့အပိုင်းလေးမှာ၄ဘက်စာတိုင်းတာပြီးတော့ကျွန်တော်တို့မျှဝေခဲ့တာရှိတယ်ပေါ့နော်အဲ့တော့ဒါလေးကတော့ငွေအမောင်ပိုင်းနဲ့ပတ်သက်ပြီးတော့သွားတာဒီဘက်မှာကျွန်တော်တို့ဒီနေ့တဖန်ပြန်ပြီးတော့မျှဝေခြင်းတဲ့အကြောင်းအရာလေးရတော့ကွန်ပစ္စည်းတွေတိုးလောင်မှုနဲ့ပတ်သက်ပြီးတော့ဘယ်လိုလေးတွေသွားရသလဲဆိုတဲ့အပိုင်းလေးမှာလည်းပဲဖော်မူလာမပါဘဲနဲ့တာမန်လက္ခဏာပေါ့နော်ဒီပေါင်းနှုတ်မြောက်စားလေးနဲ့ပဲအဝဲရိုက်လိုက်တာနဲ့သူ့ရဲ့ထိုးထဲကိုသိနေရမယ်အထွက်ရေတွက်ထည့်လိုက်တာနဲ့သူ့ရဲ့ရေတွက်ကိုသိနေရမယ်အဲ့ဒီလိုအပိုင်းလေးတွေကိုကျွန်တော်တို့တစ်ချက်မျှဝေကြည့်အောင်ခုလက်ရှိအနေထားမှာကျွန်တော်တို့ဒီသွားထိုက်တဲ့အပိုင်းကတော့တလားစာတစ်ခါတည်းသွားတဲ့ပါတယ်ဒီမှာကျွန်တော်ကသူ့ရဲ့အဝင်ထွက်သဘောလေးတွေကိုနားလည်အောင်ပဲတပတ်စာပုံစံမျိုးအနေနဲ့ဒီဘက်မှာကျွန်တော်ရှင်းပြမှာဖြစ်ပါတယ်တကယ်သွားရမှာကတော့တလားပိုင်းရက်30ရှိတယ်ဆိုရင်30ရက်ရှိတယ်ဆိုရင်31ရက်တလားစာကိုတီးကြသွားရင်ပိုကောင်းပါတယ်เนาะဒီမှာကဘာလဲတပတ်စာဘာလို့သွားရတယ်လဲဆိုတာကကျွန်တော်ကဒီဘက်မှာညာဘက်ကိုရွှေ့ပြီးတော့ဒီလိုတွေစိတ်ခွက်တွေကိုရွှေ့ပြတဲ့အခါမှာကလေးတွေမျက်စိလဲမှာစိုးတဲ့အတွက်ကြောင့်မလို့မျက်စိမြင်ကွင်းစကွရင်တစ်ခုစာအတွင်းထဲမှာပဲအသွားလာရဲ့သဘောတဘာဝလေးနားလေုံလောက်ပဲကျွန်တော်တို့ဒီဘက်မှာပြသမှာဖြစ်တဲ့အတွက်ကြောင့်မလို့တပတ်စာပဲ Monday Tuesday Wednesday Thursday Friday ဆိုပြီးတော့ဟလာဒီမှာဆိုရင်ကျွန်တော်9ရက်ပဲပြပေးထားပါတယ်เนาะ9ရက်ပဲပြပေးထားတယ်အဲ့လိုအဖြစ်ကျွန်တော်တို့တပတ်စာလေးတလ4ဘက်စာဆိုတော့4ဘက်စာအနေနဲ့ဘယ်လိုလေးအဝင်ထွက်ဒီကုန်ပစ္စည်းသိုလှောင်မှုတွေကိုစင်းအင်းနိုင်အောင်ဘယ်လိုတွက်ချက်မလဲဆိုတဲ့အပိုင်းလေးမှာသဘောတဘာဝလေးပဲမျှဝေကြည့်အောင်ပါအဲ့တော့ဒီဘက်မှာကျွန်တော်ဒီမှာထည့်ထားတဲ့စင်းအင်းလေးတွေကိုကျွန်တော်ဖြတ်လိုက်ပါမယ်နော်ဒီဟာကတော့အသွားလာလေးပဲသိအောင်ပြောမှာပါပေါ့နော်ကိုလက်ရှိမှာဆိုရင်ကျွန်တော်တို့ဘာတွေလုပ်ထားသလဲ product name လို့ခေါ်တဲ့မိမိစိုက်မှာရရှိနိုင်တဲ့ပစ္စည်းတွေဒီမှာတော့ဒီမှာလည်းပဲကျွန်တော်တို့ကပစ္စည်းကို10မျိုးဝန်းကျင်လောက်ပဲပြထားတယ်တကယ်တော့လုပ်ငန်းခွင်မှာဆိုရင်တောင်းချီရှိနိုင်ပါတယ်เนาะအဲ့တော့အောက်မှာဇက်တိုက်သွားမှာပေါ့ဒါမဲ့လို့ဒီကျွန်တော်တို့ကအဝင်ထွက်တွက်ချက်မှုသဘောတဘာဝလေးပဲပြမှာဖြစ်တဲ့ကြောင့်မလို့ဒီမှာနမူနာအနေနဲ့ရလည်းပဲပစ္စည်းကို73မျိုးနဲ့ပဲပြထားပါတယ်ဆိုတော့ကျွန်တော်တို့ဒီဘက်မှာ product balance ဆိုတာကကြတော့အရင်လကပစ္စည်းလက်ကျန်ဘယ်လောက်ရှိသလဲဆိုတဲ့အပိုင်းကိုကျွန်တော်တို့ဒါနမူနာတစ်ခုအနေနဲ့ထည့်ပေးရမှာဖြစ်တယ်ပေါ့နော်ဆိုကြပါစို့ဒီဘက်မှာကျွန်တော်တို့က45ခမန်းကြီးအနေနဲ့ပစ္စည်းလေးတွေကိုလိုက်ထည့်ပါမယ်60 35 15 68 95 45 40 69ဒါလေးတွေကတော့လာကိုစင်းပိတ်သွားတဲ့အခါမှာပစ္စည်းလက်ကျန်လေးတွေကျန်ခဲ့တယ်ဆိုတဲ့သဘောတဘာဝပါပဲအဲ့တော့ပစ္စည်းတွေဒီဘက်မှာ
အရင်လားလက်ကြံပစ္စည်းတွေကြံခဲ့တယ်ဆိုတဲ့အရေးအတွက်တွေကိုကျွန်တော်တို့ထည့်ပေးလိုက်တယ်ဒီလက်ကြံပစ္စည်းကြံတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ရောင်းရမယ့်အပိုင်းဒီထပ်ဖြည့်ဝယ်ရမယ့်အပိုင်းဒီမှာအရေးအတွက်များနေတယ်ဆိုရင်နည်းနည်းပဲဖြည့်ပြီးတော့ဝယ်မှာပေါ့ဒီမှာအရေးအတွက်နည်းနေတယ်ဆိုရင်ဒီဘက်မှာအင်လို့ခေါ်တဲ့အဝယ်မှာနည်းနည်းလေးများပေးရမယ်သဘောရှိတာပေါ့နော်ရပြီအဲ့ဒီခါကျတော့ကျွန်တော်တို့ဒီမှာပစ္စည်းကကွန်ပျူတာက45လုံးကျန်တယ်တလားမှာကျွန်တော်တို့ဒီအလုံး80ဝန်းကျင်လောက်ရောင်းရတယ်ဆိုကြပါစို့ဒါဆိုရင်ကျွန်တော်တို့ဒီဘက်မှာဘာလုပ်မလဲဆိုတော့နောက်ထပ်38လုံးလောက်ထပ်ဖြည့်မယ်ပေါ့ဒါလေးကိုအင်းလို့ဒါကျွန်တော်တို့သတ်မှတ်ပါတယ်38ဒါရောင်းရတာကဘယ်လောက်ရောင်းရသလဲအောက်အထွက်ကတော့ဘယ်လောက်ရှိသလဲဒါလည်းပဲကျွန်တော်တို့ခန့်မှန်းကြည့်နေရေးမှာပါเนาะ28လုံးထွက်သွားတယ်ပေါ့ဒါမှမဟုတ်ရင်32လုံးထွက်သွားတယ်ပေါ့ဒီဟာကရောင်းထွက်သွားတဲ့ပစ္စည်းလို့သတ်မှတ်ပေးပါဒီနေရာလေးကိုဒီတစ်ခွက်ကိုနားလဲသွားပြီဆိုရင်ကျန်တဲ့ပိုင်းနေရာအားလုံးအတူတူပါပဲเนาะဒီ45ဒီအရင်လကလက်ကျန်ပစ္စည်းဖြစ်ပါတယ်45လုံးကိုကြည့်ပြီးတော့ကျွန်တော်တို့ထပ်ဖြည့်လိုက်တဲ့ပစ္စည်းအရေအတွက်ဒီ38လုံးထပ်ဖြည့်လိုက်တယ်ဒီလမှာရောင်းထွက်သွားပြီး32လုံးကုန်သွားတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ထိုးထည့်တွက်တဲ့အခါမှာဘယ်လိုပုံစံတွက်ရမလဲဆိုတော့ပုံသေးနီးရတော့လက်ကျန်နဲ့အဝင်ကိုပေါင်းအထွက်နှုတ်တယ်ဆိုရင်ထိုးထည့်အဖြေရမှာပါပဲဒါလေးတစ်ချက်ပြန်မှတ်ပါလက်ကျန်ပစ္စည်းအရေအတွက်နဲ့အဝင်နဲ့ကိုပေါင်းရပါမယ်ရောင်းထွက်သွားတဲ့အရေအတွက်ကိုနှုတ်လိုက်ရင်ဒီမှာရတဲ့အဖြေဒီထိုထည့်အရေအတွက်ပဲဖြစ်ပါတယ်အဲ့ဒါလေးရဲ့သဘောတဘာဝဒီတကွက်နားလဲရင်တလားစာပဲအတွက်တပတ်စာပဲအတွက်အားလုံးကတူပါပဲပေါ့နော်အဲ့တော့ဒီမှာဗာမှတ်ထားမလဲလက်ကျန်တဲ့အဝင်ပေါင်းအထွက်နှုတ်ရင်အဖြေရသည်လို့သာလောလောဆယ်မှတ်ထားပါโอเคအဲ့လိုဆိုတော့ကျွန်တော်တို့တွက်ကြည့်ရအောင်နမူနာလေးနေနဲ့ equal အရင်လားက45လုံးကျန်နေဆိုတော့45အပေါင်းဒီဘက်မှာထပ်ဖြည့်ထားတဲ့ပစ္စည်းအရေအတွက်က38လုံးတို့နှစ်ခုကိုပေါင်းလိုက်ပါပြီပြီးသားပဲဆိုမှရောင်းထွက်သွားတဲ့အရေအတွက်က32လုံးဖြစ်တဲ့အတွက်ကြောင့်မလို့ -31 လို့ဒီမှာရေးလိုက်ပါမယ်အနာခေါက်လိုက်မယ်52ဒါဆိုရင်ကျွန်တော်တို့ကထိုထည့်ဖြည့်သည်50လုံးဖြစ်တယ်ပေါ့ဒီနေရာလေးမှာကျွန်တော်တို့ဒီရောင်းထွက်သွားတဲ့အရေအတွက်ထည့်လိုက်တာနဲ့နောက်ကလက်ကျန်ဘယ်လောက်ရှိနေသေးဆိုတာကိုတခါတည်းlink ပုံစံမျိုးအနေနဲ့ formula link ပုံစံမျိုးအနေနဲ့အားလုံးဒါသိရှိပြီးသားဖြစ်ပါလိမ့်မယ်ပေါ့နော်အဲ့လိုပဲနောက်ရက်တွေမှာသွားပြီဆိုရင်လည်းပဲကျွန်တော်တို့ဒီဘက်မှာ in နဲ့ out နဲ့တော့ကျွန်တော်တို့ကြာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာမထဲတော့ဘူးเนาะဒီမှာထိုထည့်တွက်တာလေးပဲကျွန်တော်တို့သွားကြည့်အောင်ပါနောက်ရက်အင်္ဂါနေ့ရောင်းရပြီဆိုရင်လည်းပဲဘယ်လောက်ရေတွက်ထွက်သွားတယ်လဲတစ်ချက်ကြည့်ရမှာပေါ့နော်ကြည့်ပြီးသားပြီဆိုရင် equal တနင်္လာနေ့ထိုထည့်နဲ့အပေါင်းအင်္ဂါနေ့ဖြည့်လိုက်တဲ့အရေအတွက်နဲ့ဒါပေါင်းပေးရမှာပေါ့နော်တနင်္လာနေ့ရဲ့လက်ကျန်ပစ္စည်းနဲ့အင်္ဂါနေ့အတွက်ကျန်တဲ့ပစ္စည်းနဲ့ကိုပေါင်းပြီးတော့အင်္ဂါနေ့ရောင်းထွက်သားတဲ့ဟာကိုနှုတ်လိုက်မယ်ဆိုရင်ကျွန်တော်တို့အင်္ဂါနေ့အတွက်အဖြေ result ကိုရရှိမှာဖြစ်ပါတယ်အဲ့လိုပါပဲဒီဘက်မှာ equal အင်္ဂါအပေါင်းဗုဒ္ဓဦးနေ့ဖြည့်ပစ္စည်းရဲ့အပေါင်း minus ဗုဒ္ဓဦးနေ့ရောင်းထွက်သားတဲ့အရေအတွက် minus လုပ်ပေးလိုက်ပုံပါပဲequal ဗုဒ္ဓဦးနေ့လက်ကျန်အရေအတွက်နဲ့အပေါင်းကြာသာပတေးနေ့ထပ်ဖြည့်ပစ္စည်းပေါ့နော်အဝင်နဲ့ကိုပေါင်းလိုက်မယ်ပြီးသားပြီဆိုရင်ရောင်းထွက်တာကိုနှုတ်လိုက်မယ်အနာခေါက်မယ်အဲ့တော့ဒီပုံစံလေးအနေနဲ့သွားတာလည်းပဲဒါကျွန်တော်တို့လွယ်ကူရိုးရှင်းတဲ့အပိုင်းပဲဖြစ်ပါတယ်ပေါ့နော်52အဲ့တော့ဒီမှာတော့ကျွန်တော်တို့ကဟိုတလားစာဖြစ်စီတစ်ပတ်စာဖြစ်စီဒီပုံစံအနေနဲ့ပဲသွားပြီးတော့ဒီဘက်မှာထိုးထဲအဝင်ပေါင်းထိုးထဲအောက်ပေါ့နော်ထိုးထဲဒီအထွက်ပေါင်းပြီးသားပြီဆိုမှထိုးထဲ product ကိုကျွန်တော်တို့သွားကြတဲ့အခါမှာဆိုရင်ထိုးထဲ in မှာဆိုရင်တပတ်တာရောင်းခဲ့ရတဲ့ in တွေအားလုံးကိုကျွန်တော်တို့ပေါင်းပေးရမှာဖြစ်ပါတယ် equal တနင်္လာနေ့အဝင်အပေါင်း
အင်္ဂါနေ့အဝင်အပေါင်းဗုဒ္ဓဟူးနေ့အဝင်အပေါင်းကြာသပတေးအပေါင်းတောက်ကြဒါတွေအားလုံးကအဝင်ကိုအဝင်သက်သက်ပေါင်းပေးရသည်လို့ဒါလေးကိုမှတ်ပေးပါ 38 အဲ့လိုပါပဲအထွက်ကိုထိုးတဲ့ချုပ်တဲ့အခါမှာဤကွယ်တနင်္လာနေ့အထွက်အပေါင်းအင်္ဂါနေ့အထွက်အပေါင်းဗုဒ္ဓဟူးနေ့အထွက်အပေါင်းကြာသပတေးအပေါင်းတောက်ကြဆိုပြီးတော့ရောင်းထွက်တဲ့အရေးတွေအားလုံးကလည်းပဲထိုးတဲ့အောက်မှာသွားပြီးတော့ပေါင်းစည်းသွားမှာဖြစ်ပါတယ်ပေါ့နော်ဒီနောက်က balance total product ကိုသွားတဲ့အခါမှာကျတော့ဘာသွားမလဲဆိုတော့ equal အရင်လက်ကျန်ဒီပစ္စည်းကိုလှမ်းပြီးတော့ယူလိုက်ရမယ်အပေါင်း total in နဲ့ပေါင်းပေးရမှာပေါ့ဒီသားပဲဆိုမှ minus နဲ့ total out ကိုနှုတ်လိုက်ရင်တပတ်စာအချုပ်ပုံစံမျိုးအနေနဲ့ product အရေးအတွက်ကိုရရှိမှာဖြစ်ပါတယ်ဒါလေးတွေကိုကျွန်တော်တို့ဒီကြားထဲမှာ in နဲ့ out တွေမှာဘယ်လောက်ရောင်းရတယ်ဘယ်လောက်ထွက်သွားတယ်ဆိုတာတော့ထည့်မထားဘူးဒါလေးတွေကိုဘာလုပ်လိုက်မလဲဆိုတော့ total လေးကိုတပည့်ကလေးနှိပ်ပြီးတော့ကျွန်တော်တို့လှမ်းပြီးတော့ချုပ်လို့ရတယ်ရှေ့ရပစ္စည်းအရေးအတွက်ရောင်းထွက်တဲ့အရေးအတွက်ဝယ်ယူတဲ့အရေးအတွက်လေးတွေကိုထည့်လိုက်တာနဲ့ဒီ total တွေမှာပုံမှန်အလုပ်လုပ်သွားမယ်လို့ဒါကျွန်တော်တို့ဆိုလိုတာဖြစ်တယ်နောက်တစ်လအကူဒါမှမဟုတ်ရင်နောက်တစ်ပတ်အကူမှာရောဘယ်လိုသွားမလဲဒီဘက်မှာကျွန်တော်အစင်တင်လေးဖြစ်အောင်ဒီမှာဘာဖြစ်ထားတယ်ပေါ့နော်ဒါလေးကိုကျွန်တော်တို့ပြန်ဖြတ်လိုက်ပါမယ်ဒါတဲ့အစိုးလုံးကဖြည့်ထားတဲ့ဟာတွေဘယ်လိုပေါ့နော်အဲ့တော့နောက်တစ်ပတ်အကူနောက်တစ်ပတ်အကူနောက်တစ်လအကူမှာကျတော့ဒီမှာ product balance ဒီဘယ်ကလာမလဲဆိုရင် equal ဆိုတဲ့ result လေးလုပ်ပြီးတော့ပထမဘက်မှာရရှိခဲ့တဲ့ဒီဘက်မှာ total product ကိုတစ်ချက်အနှိပ်ပြလိုက်ရင်ဒါရပါပြီလုံလောက်ပါပြီပေါ့နော်ဒါကတပတ်စာနဲ့တပတ်စာမှာအချုပ်သဘောမျိုးအနေနဲ့သွားလိုက်တာ equal u3 ပေါ့နော် u3 အနာကိုခေါက်လိုက်ပါမယ်52ဒါဟာအရင်လက်ကျန်နေအရင်ဘက်ကလက်ကျန်နေဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရှိရမှာဖြစ်တယ်ပြီးသားပြီဆိုမှဒုတိယပတ်အနေနဲ့ကျွန်တော်တို့တနင်္လာနေ့ဘယ်လောက်ထပ်ဖြည့်မလဲတနင်္လာနေ့ဘယ်လောက်ရောင်းထွက်သွားသလဲထိုးထဲဘယ်လောက်ကျန်တယ်လဲဆိုတဲ့ဘိုင်းတွေမှာအပေါ်ဝါဇေယမှာပြခဲ့တဲ့အတိုင်းပဲကျွန်တော်တို့သိရှိနားလည်နိုင်ပါတယ်အချုပ်အနေနဲ့ပြောရမှာဆိုရင်တော့ကျွန်တော်တို့ဒီဘာလုပ်ပြရမှာလဲလက်ကျန်နဲ့အဝင်နဲ့ပေါင်းအထွက်ကိုနှုတ်ရင်အဖြေရသည်ဆိုတဲ့စကားလုံးလေးတစ်လုံးမှတ်ထားရင်ကျွန်တော်တို့ဒီလိုပစ္စည်းသို့လောင်မှုအဝင်ထွက်စင်းနေမှာကျွန်တော်တို့လုံလောက်တဲ့အတိုင်းဒါရှိပါတယ်လို့ဒါလေးပြောလိုပါတယ်เนาะโอเคပါဒီ formula 3ခုဒီဗီဒီယို3ခုကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်သူတို့ရဲ့အဝင်ထွက်သဘောတဘာဝမတူညီတဲ့ပုံစံလေးတွေကိုကျွန်တော်တို့ formula ခက်ခဲမှုမရှိဘဲနဲ့သိရှိနားလည်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်เนาะအားလုံးအဆင်ပြေကြပါစေဗျာ